လေယူးတုံတုံအပိုင်း88ထိုးရက်များအတွင်း၌မြိုင်သာရသည်လူသူကင်းမဲ့သည့်ကျွန်းကလေးတစ်ကျွန်းဖြစ်နေသည်တိတ်ဆိတ်ငြိမ်သက်ကကမ္ဘာလောကကြီးနှင့်အဆက်ပြတ်နေသည်ကမ္ဘာလောကကြီးသည်ဘာမှမဝေးမိုင်းအနှဲငယ်များသာကွာသည်သို့ရာတွင်ဤကြားရဲတွင်ပင်လယ်ကြီးစီးနေသည်ထင်ရသည်စကားလက်ယူလာခဲ့သည့်မြင်းမရှိတော့သဖြင့်သွာလာတဲဆောင်ရာရင်လည်းမရှိတော့မြင်းနီဖုတ်တော်ကြီးတဲ့တွင်ခြေချင်းရှောက်ရန်အချိန်လည်းမရှိတော့ခွန်အားလည်းမရှိတော့စကားလက်သည်သူတို့ကိုကြွေးဘူးစားစရာတောက်စရာတွေရှာရသည်လူမမမင်းကလေး၃ယောက်ကိုပြုစုရသည်သူတွင်အလုံးနဲ့လက်ပြတ်သည်ဟူ၍မရှိတကုတ်ကုတ်အလုံးလုံးရင်းကကပ်ပလီသူငယ်ကလေးများ၏ရေတန်းရာကင်းပတ်စီမှဝါတိုက်သည့်လဲများ၏ပြန်လာတန်းဖေဖေမြင်းကြီး၏ခွာတန်းဝင်းဝါမှကြောက်စရစ်ခဲပေါ်တွင်ယထာဘိန်းများကြိတ်တန်းညနေခင်းဧည့်သည်တို့လာ၍စကားပြောသံများကိုနားဆွင့်ကြည့်မိသည်သူရတွင်ဘာသံများမကြားရပေတရာတလျှောက်တွင်တိတ်ဆိတ်ကလူသူကင်းမဲ့နေသည်ဖုန်တထောင်းထောင်းထသည်ကိုပင်မမြင်ရတော့မြိုင်းသားရသည်မြေစီရဲရဲနှင့်တောတောင်စိမ့်စိမ့်ပင်လယ်ကြီးတဲကကျွန်းကလေးတစ်ကျွန်းဖြစ်နေသည်မြို့တွင်မူကောင်းကောင်းစား၍ကောင်းကောင်းအိတ်ကြရလိမ့်မည်အပြိုလေးတွေကသူတို့အဆက်တွေနှင့်တွဲကနေကြလိမ့်မည်တချို့နေရာများတွင်တိုက်တန်ခတ်တန်ပြစ်တန်ခတ်တန်မိဝါတန်များကိုကြားနေရလိမ့်မည်တချို့နေရာများတွင်ဒဟန်ရစစ်သားများသည်ဈေးုံများတွင်တင်ငယ်စောနှင့်မျောနေကြလိမ့်မည်တချို့နေရာများတွင်စစ်တပ်များသည်ခြိတက်လျက်တိုက်ခိုက်လျက်အိတ်ဆက်လျက်စာလောင်လျက်ပင်ပန်းလျက်ရှိကြလိမ့်မည်တချို့နေရာများတွင်ဂျော်ဂျီယာပြည်နယ်တောင်ကုန်းများသည်ဝဝဖီဖီမြင်းချောကြီးများကိုစီးနေသည့်ရန်ကီတက်များဖြင့်ပြာမိုင်းနေလိမ့်မည်မြိုင်းသားရာ၏အပြင်ဘက်တွင်စစ်ပွဲကြီးတစ်ပွဲရှိသည်ကမ္ဘာလောကကြီးတစ်ခုရှိသည်တို့ရရင်မြိုင်းသားရ၌မူစစ်ပွဲနှင့်ကမ္ဘာလောကကြီးသည်သူတို့၏မှတ်ဉာဏ်တဲတွင်သာကြံ့ရင်ခဲ့တော်သည်ဤကမ္ဘာလောကကြီးသည်ငတ်ပြတ်နေသည့်မြိုင်းသားရနှင့်အလံဝေးနေသည်မြိုင်းသားရကဘဝသည်အစာစားခြင်းနှင့်အစာကိုရအောင်ရှာခြင်းဆိုသည့်ကိစ္စနှစ်ခုဖြင့်လုံးလည်လိုက်နေသည်လူဤဝမ်းပိုက်သည်စိတ်ထက်အဘဲကြောင့်အားကောင်းရသည်စိတ်ညစ်သည်ကိုစကားလက်မြို့သိမ့်နိုင်သည်တို့ရရင်စာလောင်မုတ်သိချင်းကိုမချုပ်တီးနိုင်နနက်အိယာကနိုးသည့်အခါတိုင်းမထနိုင်သည်ဝက်ပေါင်ကြောက်ကြော်သည့်အနံ့မုတ်ဖုတ်သည့်အနံ့တို့ကိုအမှတ်ရနေသည်တကယ်အနံ့ရလာသည်ဟုပင်ထင်ကားထထိုင်မိသည်နနက်လင်းလျင်မြိုင်းသားရကနနက်စာစပွဲ၌ပန်းသည်ပလောပီနံဥစတော်ဘဲနှင့်နွားနိုးတို့ရှိသည်သို့ရာတွင်ဤစားစရာကလေးပင်လုံလုံလောက်လောက်ရှိသည်မဟုတ်တနေ့လျင်၃ချိန်ဤအစားအစာများကိုမြင်နိုင်စကားလက်သည်ရှိကစားကောင်းတောက်ဖွဲ့များကိုပြန်၍အောင်းမိသည်ဖြောင်းနိုင်မိတွေတထိန်ထိန်ဟင်းလျာအမြိုင်သားဖြင့်ထမင်းဝိုင်းကိုတတိရသည်ထိုစဉ်ကမူစားစရာကိုဤများလောက်မမတ်မောမောမရှိခဲ့ယခုမှထိုအရာများကိုတေး၍နှမျောနေသည်ပေါင်မုတ်လုံးပြောင်းစံအစာသွတ်မုတ်ဘီစကွတ်မုတ်ကျော့ထောဘတ်စသည်တို့သည်တနတ်ထဲတွင်အရှံပဲဖြစ်နေသည်ဝက်ပေါင်ကြောက်ကြော့ကြက်ကြော်တို့ကဇပွဲအစွန်တစ်ဖက်တွင်အခန့်သားခရုကြော်ကစီတွေရွှဲလျက်ပန်းရွယ်တွေခတ်ထားသည့်တိုက်ပကံပြားကြီးတဲတွင်ပဲသည့်ကြော်ကတောင်းလိုပုံနေသည်ခတ်သေးသေးလှိ၍စီဆွဲဆွဲဖြင့်ကြော်ထားသည့်ဘူးသည့်ကြော်ရုံးပရေသည့်ကြော်ချက်မြုပ်ချင်ရေဆက်ဆက်ထဲထားသည့်မုံလာဥဝါတုံတို့ဖြင့်မြိုင်နေသည်အချို့အချင်းပွဲလဲကြိုက်ရစားနိုင်သည်သုံးပွဲလောက်ချပေးထားသည်ချောကလက်ရေပြစ်ပြစ်ဆန်းထားသည့်ကိမ့်မုံမလိုင်ဆန်းထားသည့်ကိမ့်မုံဝိုင်းနှင့်နန်းတာဖူးနှံထဲထားသည့်ထိုးမုံတို့ပါတတ်သည်စကားလက်သည်ပြင်းရင်းစစ်အကြောင်းကိုတွေးလျင်မျက်ရည်မကျစားကောင်းတောက်ဖွဲ့အကြောင်းကိုတွေးလျင်မူမျက်ရည်တွေလဲလာတတ်သည်ယခင်ကပင်စကားလက်အစာကြီးသဖြင့်ကြီးတော်ကမကြခဏမှန်မေးလေးရှိသည်ယခုမူယခင်ခတဲ့အစာများသာတွေး၍ပင်ပန်ပန်းပန်းအလုံးလုံးရသည့်16နှစ်အရွယ်စကားလက်သည်ယခင်ခတဲ့14စားလောက်စားနိုင်သေးသည်မြိုင်းသားရတွင်စကားလက်တယောက်သာအစာကောင်းသည်မဟုတ်မကြမီနလန်ထလာသည့်ဆွေလင်နှင့်ကာရင်းတို့ကလည်းဥယောင်ငန်းဖျားနလန်ထများပြီးပြီးကြောက်ခမန်းလီလီစားလာကြသည်ဝေးကလေးကမူမိမိတသားစားတယ်ပလောပီနံဦးမစားခြင်းဟုမကြခဏပူစားတတ်သည်အခြားသူများကလည်းသူနီးနှင်းနေမာလေးဒီလောက်ကလေးသာစားနေရရင်ကျမဘယ်နဲ့လို့ဒီကလေးတွေကိုနိုးတိုက်နိုင်တော့မလဲမာလေးဒီလောက်ကလေးသာစားနေရရင်ကျုပ်ဘယ်နဲ့လို့ထင်းပေါက်နိုင်တော့မလဲမာလေးကျုပ်တော့ဒီတိုင်းစားလို့မရတော့ဘူးသမီးရဲ့ဒီပလောပီနံဥတွေပဲပြုတ်စားတော့မှာလားမကြီးမညူသူဆို၍
မီလာနီတယောက်သာရှိသည်မီလာနီသည်ပို၍ချုံကြလာကပို၍ဖြူလျော်လာသည်အိပ်ပျော်နေစဲမှာပင်သူ့မျက်နှာသည်ဝေဒနာကြောင့်ရှုံ့မဲ့လျက်ရှိ၏ကိုတလောက်မစားပါဘူးစကားလက်ရဲ့ကိုအတွက်နားနို့ကိုဒလစီကိုပေးတိုက်လိုက်ပါသူ့ခမရခလေးနှစ်ယောက်ကိုနှုတ်တိုက်နေရတာမဟုတ်လားမကြမ်းပါတဲ့လူဆိုတာသိလည်းမစားပါဘူးမီလာနီကပျော့ပျော့ကလေးဖြစ်မှသည်ပါဇက်ကထုတ်၍ညဉ့်ညူကြသူကြောင့်ထက်သူကြောင့်စကားလက်ပို၍စိတ်ညစ်ရသည်နဘူနာစာလုံနေသူများကိုစကားလက်အော်ထုတ်ပြစ်နိုင်သည်အော်ထုတ်၍လည်းပြစ်သည်တို့ရရင်မီလာနီကိုကြိုးမငဲ့ပုံသူတပားအတွက်အနစ်နာခံပုံကိုတွေ့ရသည့်အခါတွင်မူစကားလက်သူ့ကိုအုံငေါက်ပြစ်၍လည်းမဖြစ်ဘာမျှလည်းမတက်နိုင်စိတ်အကြီးအကျယ်ညစ်ရသည်ယခုဆိုရင်ဖေဖေကပ်ပလီများနဲ့ဝေကလေးတို့သည်မီလာနီအနားတွင်သာဝိုင်းအောင်နေကြသည်မီလာနီသည်ကိုယ်တိုင်ကမကြမ်းမမာဖြစ်နေသည့်တိုင်တနာကျင်နာသည်ကိုချင်းစာသည်စကားလက်ကမူယခုတလောတွင်တနာကျင်နာမှုလည်းမရှိကိုချင်းစာစိတ်လည်းမရှိအထူးသဖြင့်ဝိတ်ကလေးသည်မီလာနီအခန်းထဲတွင်အမြဲရောက်နေတတ်သည်ဝိတ်ကလေးကိုကြည့်ရသည်မှာတခုခုဖြစ်နေပုံရသည်သူရတွင်စကားလက်သူ့ကိုဂယူးဆိုင်ချိန်မရဝိတ်ကလေးတွင်တန်ကောင်ထိုးနေသည်ဟုကြီးတော်ကပြောသည်ထို့ကြောင့်ကပလီကလေးများကိုမေမေကတန်ချပေးရရင်အသုံးပြုတတ်သည့်ဆေးမြင့်ချောင်းနှင့်တစ်ခေါက်များကိုသုံးခွက်တစ်ခွက်ကြို၍တိုက်သည်သို့ရရင်တန်မကြဆေးတိုက်သဖြင့်ကလေးသာတစ်နေ့တခြားကြုံလီဖြော့တော်လာသည်ယခုတလောစကားလက်သည်ဝေကလေးကိုလူတရားဟုသဘောမထားကြွေးရမည်ပါဇက်တပေါက်စိတ်ညစ်စရာအနှောက်အယှက်တစ်ခုဟုယူဆသည်အခြေအနေကောင်းသွားလျင်မူသူနှင့်ကစားမည်သူ့ကိုပုံပြောမည်ကာကြီးခါဝေတင်ပေးမည်ဟုစိတ်ကူးထားသည်တို့ရရင်ယခုမူအချိန်မရစိတ်လဲမပါပင်မနေစဉ်စိတ်ညစ်နေစဉ်တွေအနောက်အရှက်ဖြစ်နေသဖြင့်မကြာခဏမိတွန်တောက်တီးမိသည်သူကဆူလိုက်၍ဝေကလေးတယောက်မျက်လုံးကလေးဝိုင်းကကြောက်လန့်နေသည်ကိုတွေ့ရသည့်အခါတွင်မူစိတ်မကောင်းဖြစ်ရပြန်သည်ထိတ်လန့်နေသည့်အခါတွင်ဝေကလေးသည်ပို၍တနာစရာကောင်းကပို၍အပြစ်ကင်းနေသည်ဟုထင်သည်ဝေကလေးသည်အစအစအရာရာကြောက်လန့်နေသည်ကိုစကားလက်နားမလဲနိုင်ဝိတ်ကလေးသည်အမြဲတမ်းတစုံတရာကိုထိတ်လန့်နေတတ်သည်တခါတရံညတွင်အထိတ်တလန့်ထအော်တတ်သည်ချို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 အတန်ကြားလျင်သူ့ကိုမြည်တွန်တောက်တီးခြင်းပြုလျင်တုန်နေတတ်သည်သူ့စိတ်၌အတန်ပလန်များနှင့်အော်တန်ဟစ်တန်များသည်ယန်ကီများနှင့်တွဲ၍နေသည်ပရစီအော်ငေါသည်ထက်ယန်ကီတို့ကိုပိုကြောက်သည်အတလန်နာမျိုးကိုယန်ကီတို့ဝိုင်း၍အမြောက်ကြီးများဖြင့်တစ်ချိန်ချင်းမပြစ်မီအထိဝိတ်ကလေး၏ဘဝသည်ပျော်စရာငြိမ်သက်အေဂျင့်ဒီဘဝဖြစ်သည်သူ့မေမေစကားလက်ကသူ့ကိုပြစ်ထားသည့်တိုင်ချော့မြူကျင်နာသည့်စကားလုံးများကိုသာကြားခဲ့ရသည်တညတွင်အမြောက်ဆန်ပောက်ကွဲသံများကြောင့်အိယာမှနိုးလာခဲ့သည်ကောင်းကင်တစ်ခုလုံးမီးတောင်များဖြင့်ရဲနေသည်ထိုနေ့ညနှင့်နောက်တစ်နေ့တွင်ပထမဦးဆုံးအချိန်မေမေ၏အယိုက်ခံရသည်အငေါက်ခံရသည်မမုံပင်လမ်းမှအိမ်နီနီကြီးတဲကဘဝသည်သူတည်သည့်တစ်ခုတည်းသောဘဝဖြစ်၏ထိုဘဝသည်ထိုညကလုံးဝပျောက်ကွယ်သွားခဲ့ပြီဒီဘဝကိုဝေကလေးတယောက်မြည်သည့်အခါမှပြန်မရတော့အတလန်နာမှထွက်ပြေးလာခဲ့ရသည့်အချိန်တွင်သူ့ကိုယန်ကြီးတို့လိုက်ဖမ်းနေသည်ဆိုခြင်းမှအပဘာကိုမှသူနားမလဲယခုတိုင်ယန်ကြီးများသည်သူ့ကိုလာဖမ်းကအပိုင်းပိုင်းအပြက်ပြက်ခုတ်ဖြက်ပြက်လိမ့်မည်ဟုတွေး၍ကြောက်နေသည်သည်စကားလက်ကအုံငေါက်သည့်အခါများတွင်ဝေကလေးသည်ပထမဆုံးအချိန်အငေါက်ခံစင်ရကဲ့သို့ထိတ်လန့်ကြောက်ရွံ့နေသည်ယခုဆိုရင်ယန်ကီနှင့်အော်ငေါက်တန်ကိုသူ့စိတ်ထဲတွင်အမြဲတွဲ၍နားလည်နေပြီမမေ့ကိုလည်းကြောက်နေပြီဝေကလေးသည်သူ့အားရှောင်ဖယ်ဖယ်လှုပ်ခြင်းကိုစကားလက်သတိပြုမိသည်အလုတ်အားသည့်အချိန်များတွင်ဤအကြောင်းကိုစဉ်းစားမိလျင်စကားလက်စိတ်ညစ်ရသည်သူ့ဝတ်စုံစားကိုဆွဲ၍လိုက်လျင်သူတီးခတ်နိုင်သေးသည်ယခုမူမီလာနီအခန်းထဲသို့တနေကုန်တနေကန်းသွားကငြိမ်သက်စွာကစားနေတတ်သည်သို့မဟုတ်လျင်လေမီလာနီပြောသည့်ပုံပြများကိုနားထောင်နေတတ်သည်ဝေကလေးကသူ့လေးလေးမီလာနီကိုချစ်သည်လေးလေး၏အတန်ကတိုးတိတ်ချိုသာသည်မျက်နာကအမြဲတမ်းပြုံးနေတတ်သည်တိတ်ဆန်းနင့်ကိုရှုပ်တယ်ငြိမ်ငြိမ်နေဆန်းအမြင်မနေနဲ့ဟူသောစကားလုံးများကိုမြည်သည့်အခါမှပြောလို့မရှိစကားလက်သည်သူ့ကိုချော့မြူချိန်မရစိတ်လဲမပါတို့ရရင်မီလာနီကဤသို့ယူရနေသည်ကိုမြင်ရသည့်အခါတွင်မူမနာလိုဝင်တို့ချင်းဖြစ်မိသည်တနေ့မီလာနီအိယာပေါ်တွင်ဂျွန်းထိုးရင်မီလာနီအပေါ်သို့ကြာသည်ကိုတွေ့ရသည့်အခါတွင်ဝိတ်ကလေးကိုရိုက်သည်ဟဲ့ကောင်လေး
နင့်လီလီနေမကောင်းဘူးဆိုတာမသိဘူးလားဟမ်ဒီလောက်ကမြင်ကျော်ထားရသလားတัวအောက်စင်းကစားကြည့်နောက်ဒီအခန်းထဲကိုဘရောမှမလာနဲ့မီလာနီကဖြော့တော့အားနေစွာလက်လန်းကတစားစားငုံနေသည့်ဝိတ်ကလေးကိုပွေဖက်သည်လာလာတသားကလီလီကိုနှောက်ရတာမဟုတ်ပါဘူးနော်ဟုတ်လားကိစ္စမရှိပါဘူးကွယ်စကားလက်ကလေးမီလာနီနဲ့နေကျင်နေဆိုနေပါစေမီလာနီကြည့်ထားပေးပါမယ်ခုနေမကောင်းတော့မီလာနီလုံနိုင်တာဒီတစ်ခုပဲရှိတယ်မဟုတ်လားစကားလက်မှာကို့အလုံးနဲ့ကို့မှာအအောင်ဖြစ်နေတာမီလာနီကြည့်ပေးမှာပေါ့မဟုတ်ဘူးမီလာနီရဲ့စကားလက်ကစိတ်ဆိုးမပြေသည်ဒီကောင်လေးကနည်းနည်းလွန်နေမီလာနီကကောင်းကောင်းနေကောင်းသေးတာမဟုတ်ဘူးမတော်လို့ဘိုက်ပေါ်လဲကြသွားရင်ဘယ်နဲ့လုံမလဲဒီမှာသားနောက်တစ်ခါလေးလေးအိတ်ရပေါ်တက်ဆော့တာမြင်နင့်ကိုအစော်ပဲနော်ငုံမနေနဲ့ပြောလိုက်ရင်မျက်ရည်လေးကအရင်ကြတာယောက်ျားမဟုတ်ဘူးလားဝေကလေးကငိုကအိမ်အောက်သို့ဆင်းသွား၏မီလာနီကနှက်ခမ်းကိုကြိုက်ထားသည်မျက်ရည်တွေကျလာ၏သူတို့ကိုလှမ်းကြည့်နေသည့်ကြီးတော်ကမျက်မှောင်ကုပ်၍တပြင်းချသည်တို့ရရင်မိသူမြစကားလက်ကိုပြန်မပြောရဲစကားလက်ပါဇက်ကိုကြောက်ကြသည်တမျိုးဖြစ်နေသည့်စကားလက်ကိုလန့်နေကြသည်စကားလက်သည်မြိုင်းသားရရင်ဘယင်မဖြစ်နေပြီအခွင့်အာဏာကိုရုတ်ချီရလာသူများထုံးစံအတိုင်းသူတစ်ပါးအပေါ်တွင်နိုင်လိုမင်းထက်လှုပ်လို့သည့်ဝီဇာသည်ပပွားကြီးပေါ်လာသည်စကားလက်ဤပင်ကိုစိတ်ထားကရက်ဆက်၍မဟုတ်အကျဉ်းနာကင်း၍မဟုတ်အခြားသူများကသူ့ချုံရင်ချက်များကိုမြင်ကသူ့အမိန်အာဏာကိုမလိုက်နာပဲနေလိမ့်မည်ဟုစိုးရိမ်ခြင်းကြောင့်ဖြစ်သည်သူကိုယ်သူမယုံကြည်ခြင်းကြောင့်ဖြစ်သည်ထို့ကြောင့်ဤမြအာဏာပြင်းနေခြင်းဖြစ်သည်မိမိကအော်လိုက်ငေါက်လိုက်လျင်အခြားသူများကြောက်ရွံ့သွားကြသည်ကိုကြည့်၍စကားလက်ကျင်းနေသည်ဤသို့အော်လိုက်ငေါက်လိုက်ရလျင်တင်းကျပ်နေသည့်အာယုံကြောများကရော့ပြေသွားကစိတ်သက်သာရာရသွားသည်။သူ့စိတ်နေသဘောထားပြောင်းနေခြင်းကိုသူကိုယ်တိုင်လည်းသတိပြုမိ၏။တခါတရံတွင်မိမိကတိုးတိုးတောင်းတောင်းပြော၍ပေါကနှကန်းစုသည့်အခါမျိုးကြီးတော်ကအခုခေတ်များအာနာပါဝါတွေကလည်းပြကြပါပြီတော်ဟုမကြားနိုးနာပြောသည့်အခါမျိုး၌သူငယ်ငယ်ကရင်ကျေးတိမ်မွေးခဲ့သည်တို့ကိုဘယ်ပြောက်ကုန်မှမသိတော့။မိမိကသူ့သမီးကိုသွတ်သင်ပေးခဲ့သည့်နူညံ့မှုသိမ့်မွေးမှုယဉ်ကျေးမှုတို့သည်စောင်းဥလီအချွေတွင်ကျွေလွင့်သွားသည့်သူရများပမာလွင်ပါပြောက်ွယ်သွားကြသည်ကိုထက်နေပါကြသူတွေအထူးသဖြင့်ကပ်ပလီတွေအပေါ်တည်ကြည်ရမယ်ဒါပေမဲ့နူးညံ့ရမယ်ဟုမိမိကမကြာခဏဆုံးမပူသည်တို့ရတွင်စကားလက်ကနူးညံ့ချိုသားနေလျင်ကပ်ပလီများသည်မိဖို့ထဲတွင်အလုံးမလုံးကြတော့တနေကုန်စကားဖောင်ဖွဲ့နေတတ်ကြသည်အိမ်စည်းကလဲကူးလီအလုပ်ကိုမလုပ်ရသည့်ရှေးခေတ်အကြောင်းကိုပြောနေကြသည်ကိုညီမငယ်တွေကိုချစ်ရမယ်ညှာတာရမယ်နစ်နာသူကိုတနာရမယ်ဒုက္ခရောက်နေသူကိုကျင်နာရမယ်ဟုမိမိပြောမှုသည်ယခုစကားလက်သူညီမငယ်တွေကိုမချစ်တော့သူ့ပခုံးတွင်ဝင်တို့ဝင်မိုးကြီးတွေဖြစ်နေတော့သည်သူတို့ကိုညှာတာရမည်ဆိုသည့်အတိုင်းသူတို့ကိုသူကိုယ်တိုင်ရေဘက်တိုက်ပြီးခဲ့ပြီမဟုတ်လားသပင်ရှင်းပေးသည်မဟုတ်လားပြုစုသည်မဟုတ်လားမိုင်မောင်းများစွာရှောက်ကရသမျှရှာဖွေကျွေးမွေးနေသည်မဟုတ်လားနွားဝေခံရမည်ကိုကြောက်သည့်တိုင်သူကိုယ်တိုင်နွားနှွညက်ကသူတို့ကိုတိုက်ကြွေးခဲ့ရသည်မဟုတ်လားကျင်နာရမည်ဆိုသည်ကမူအချိန်ကုန်သည့်အလို့ဟုစကားလက်ထင်သည်သူတို့ကိုကျင်နာဟန်တွေကြီးပြနေလျင်သူတို့တော်တော်နှင့်လူမမာကရင်မထမည်မဟုတ်တော့စကားလက်ကသူတို့ညီမနှစ်ယောက်ကိုမြ мян နလန်ထစေခြင်းသည်ဒို့မသာအလုံးလုံးစရာတွေလက်လေးပဲတိုးလာမည်ညီမနှစ်ယောက်ကနလန်ထနေသည်အယိုးပေါ်အရည်တင်ဖြစ်ကအိယာထဲတွင်ပင်ရှိကြသေးသည်ဥယောင်ငန်းဖျားဖြင့်သူတို့သတိလက်နေချိန်တွင်ကဘာကြီးသည်ပြောင်းလဲသွားခဲ့ပြီ။ယန်ကြီးတို့ရောက်လာကကပလီတို့ထပြေးကြကုန်ပြီ။မိမိကွယ်လွန်ခဲ့ပြီ။ဤအဖြစ်အပျက်သုံးခုသည်သူတို့အဖို့မယုံနိုင်စရာအဖြစ်အပျက်ကြီးများဖြစ်နေသည်။သူတို့စိတ်ကထိုအချက်ကိုလက်မခံကြ။တခါတရံတွင်မူထိုအဖြစ်အပျက်များသည်တကယ်ဖြစ်ခြင်းမဟုတ်။သူတို့သာငန်းဖမ်း၍ထင်မိထင်ရထင်နေခြင်းဖြစ်သည်ဟုထင်သည်။အထူးသဖြင့်စကားလက်ကရခင်းနှင့်မတူလုံးဝပြောင်းလဲနေခြင်းကြောင့်သူတို့သိမြင်နေရသည့်အချင်းအရာများသည်တကယ်မှဟုတ်ပါ၏လို့ဟုတန်တရားဖြစ်မိ၏စကားလက်ကဂရင်ချင်းမရက်ကနေကောင်းလာလျင်သူတို့လှုပ်ရမည့်အလုပ်များကိုပြောပြနေချိန်တွင်ညီအမနှစ်ယောက်သည်စကားလက်ကိုနှဆိုးကိုကြည့်သလိုကြည့်နေမိကြသည်သူတို့တွင်အလုပ်လုပ်ရမည့်ကပ်ပလီကျွန်းတရားမရှိတော့ဟုဆိုသည်ကိုနားမလည်နိုင်အောင်ဖြစ်နေသည်ဖေဖေဤသမီးများသည်နေဘူးမိုးရွာမရှောင်အလုပ်ကျန်းတွေလုံးကြရတော့မည်ဆိုသည်ကိုမယုံကြည်နိုင်အောင်ဖြစ်သည်ကာရင်ဘာမှထင်ခွဲနိုင်မှာလဲခလေးလေးလိုချိုသားသောကာရင်ဤမျက်နှာသည်အံ့အားသင့်ဟန်ပေါ်နေသည်ကာရင်လက်တွေပေါက်ပြဲပြီးအလှပြက်ကုန်မှာပေါ့
ငါးလက်တွေကိုအရင်ကြည့်အောင်စကားလက်ကကြောက်စရာအပြုံးကိုပြုံး၍ပေါက်ပြဲကအတမာတက်နေသည့်သူ့လက်ကိုပြသည်မမနင်ကာရင်းနဲ့ငါ့ကိုဒီလိုခိုင်းရသလားဟုတ်လားဆွေလင်းကအော်သည်နင်အလကားညာပြောနေတာတို့ကိုချောက်နေတာမိမိသားရှင်နင်တို့ကိုဒီလိုပြောရမှာမဟုတ်ဘူးကြည်စမ်းပါအောင်ထင်းခွက်ရမယ်တဲ့ဆွေလင်းသည်သူ့မမကြီးစကားလက်ကိုမကြည်မနက်ဖြစ်ကြည့်နေသည်စကားလက်သည်ဤစကားများကိုသူတို့စိတ်မကောက်အောင်တမင်ပြောနေသည်ဟုဆွေလင်းထင်သည်ဥယောင်ငန်းဖြာယောဂါကိုလည်းသေကောင်ပေါင်းလဲခံလိုက်ရသည်မိမိလည်းဆုံးခဲ့ရပြီထို့ကြောင့်ဆွေလင်းအားငယ်နေသည်ယခုလိုအချိန်တွင်အယူအယခံကျင်သည်အရေးတည်ယူဂယူဆိုင်သည်ကိုခံကျင်သည်တို့ရတွင်ယခုဤသို့မဟုတ်စကားလက်သည်ဂရင်ချေရင်တွင်နေတိုင်းလာရက်ကသူတို့အခြေအနေကောင်းလာပြီဟုပြောနေပြီသူမျိုးလုံးစိမ့်စိမ့်များကမုန်းစရာတလက်လက်တောင်းနေသည်ကိုအိတ်ရကိုခင်းရမည်မိဖို့ဆောင်ဝင်ရမည်ရေဆွဲရမည်ထင်းခွဲရမည်ဟုတဖွားဖွားပြောနေသည်ဤနားမခံစရာများကိုပြောရသည့်အတွက်စကားလက်ကျေနပ်နေပုံရသည်စင်စစ်စကားလက်ကလည်းဤသို့ပြောရသည်ကိုကျေနပ်နေသည်စကားလက်သည်ကပလီများကိုနိုင်လွန်မင်းထက်ခိုင်းသည်ညီမနှစ်ယောက်ဤစိတ်ကိုကတိကအောင်ဖြစ်အောင်လုပ်သည်ဤသို့လှုပ်ခြင်းမှာစိတ်ညစ်ခြင်းပင်ပန်းခြင်းအခြားအလုံများကိုမလုံနိုင်အောင်ပင်ပန်းခြင်းတို့ကြောင့်လည်းဖြစ်သည်လူဘဝနှင့်ပတ်သက်၍မိမိပြောဆိုဆုံးမခဲ့သည်တို့တလွဲဖြစ်နေသည်ကိုတွေ့ရသဖြင့်ခါသည့်နာကြီးခြင်းကြောင့်လည်းဖြစ်သည်မိမိပြောဆိုဆုံးမခဲ့သည်များသည်ယခုအချိန်တွင်စကားလက်အဖို့ဘာမှအသုံးမဝင်တော့ထိုအခါ၌စကားလက်နှလုံးသည်နာကျင်နေသည်ရှုပ်ထွေးနေသည်မိမိသည်အနာဂတ်ကိုမိတို့ကြိုတင်မြင်နိုင်မည်နီဤအချက်ကိုစကားလက်မစင်းသာမိမိမိသည်သူ့သမီးများကိုသူခေယဉ်ကျေးမှုနှင့်အညီဆုံးမတုံသင်ခဲ့သည်တို့ရတွင်ထိုယဉ်ကျေးမှုကြီးသည်ပြိုလဲပျက်စီးသွားခဲ့ပြီမိမိသည်သူ့သမီးများကိုသူခေလူအဖွဲ့အစည်းအတိုင်းဝိုင်းများတွင်ဝင်ဆက်အောင်တင်ကြခဲ့သည်တို့ရတွင်ထိုလူအဖွဲ့အစည်းအတိုင်းဝိုင်းသည်ကွယ်ပြောက်သွားခဲ့ကြပြီအနာဂတ်သည်သူတို့ခေတုံးကလိုအပြောင်းအလဲမရှိချောင်းမွေနေလိမ့်မည်ဟုမိမိထင်ခဲ့သည်ထို့ကြောင့်သူ့သမီးများကိုတိမ်မွေး၍အိမ်နေရှိရန်သိခါရှိ၍ကျင်နာတတ်ရန်တည်ကြည်၍ဖြောင့်မတ်ရန်သင်ကြားခဲ့သည်ဤအချက်တို့ကိုပိုင်လျင်မိမကောင်မိမမြတ်ဖြစ်သည်ဟုမိမိသင်ခဲ့သည်မိမိသည်သူခေဆံများနှင့်သူတိုင်းထွာ၍သင်ခဲ့ခြင်းဖြစ်ရာခေကြီးကမောက်ကမဖြစ်လာသည့်အခါတွင်မိမိ၏သင်ကန်းစာများသည်အသုံးမကျတော့လက်တွေလုံး၍မဖြစ်တော့မိမိတုံတင်ဆုံးမာတာတွေဟာငါအတွက်တစ်ခုမှအသုံးမဝင်ပါလားတနာကျင်နာရမယ်တဲ့ဒီခေကြီးမှာတနာကျင်နာတော့ဘာဖြစ်တယ်လဲတိမ်မွေးရမယ်တဲ့တိမ်မွေးတော့ဘာများတန်မိုးရှိသေးလို့လဲကပလီတွေလိုဝါခူးတတ်အောင်ဝါဖတ်တတ်အောင်သင်ခဲ့ရင်အကောင်းသားမိမိမှားတယ်မိမိပေးခဲ့တဲ့သင်ခန်းစာတွေဟာအလကားပဲဟုစကားလက်တွေးသည်စနစ်စရာကြီးသောမိမိတို့ခေတ်သည်ကုန်သွားပြီယခုခေတ်ကရက်ဆက်နိုင်မှပြသားနိုင်မှာတော်ကကြသည်ဟုစကားလက်ထင်သည်ယခုခေတ်ကတံမိုးတွေပြောင်းနေပြီတမတ်ချက်တွေပြောင်းနေပြီစံတွေပြောင်းနေပြီမိမိမှားသည်ဟုစကားလက်မြင်သည်မြင်သည်ဟုထင်နေသည်တို့ဖြင့်စကားလက်သည်ခေတ်တကြီးနှင့်အံဝင်တွင်ကြဖြစ်ရန်သူကိုယ်သူအလှင်အမြန်ပြောင်းလဲရသည်ဤခေတ်ကြီးကိုရင်ဆိုင်ရန်အစဉ်သင့်မဖြစ်ခဲ့ဟုတ်ကဲ့ပြပါပြီကျေးဇူးများဤတမားရေ